ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်အက္ခမဟာပန္နိတမောဟုတ်ဆရာတော်ဘုရားကြီးမရပူရမြို့မင်္ဂလာရိပ်သာတမယုံကြီးပေါ်တွင်၁၇ရက်၉လ၅၅ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသတိပဋ္ဌာန်၄မျိုးဝေဒနာနုပ္ပတနာသတိပဋ္ဌာန်တရားတော်အဂတိကအမေကမင်္ဂလာဆရာအမေကလို့ဆိုတယ်တမာတိဆက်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 ပါနံကံရအောင်လို့ဒါဆိုရတယ်။အမှန်တူတယ်။နံကံရအောင်လို့ဓမ္မပဒုနံကံရအောင်လို့ဓမ္မပဒုနံကံရရသစ္စာဖြစ်လို့နံကံရဆိုတော့ဘယ်လိုလဲ။မကသစ္စာဖြစ်နေတယ်။နံကံရအောင်လို့ဓမ္မပဒုတန်ခေါင်းငုံငုံတပုပြလို့ဆိုရင်တန်ခေါင်းပဒုအဲဒီပဒုကလေးမှာဓမ္မရုပ်ကြီးတယ်ဆိုတော့ဓမ္မရုပ်လာဘုံကဘုံကောင်းဆိုင်ကောင်းနဲ့ဆောက်ရှင်နဲ့သင်္ကေတနဲ့ဆိုတာမျိုးနဲ့လည်းလာဘုံကဘုံကောင်းလို့ဆိုရင်အတော်ကံကြာကြီးအမှုကံကြာဆိုတော့မင်းတို့ဆောက်တော့ရဌာနပုံကြီးတယ်။ဘယ်ကောင်ဆက်တော့ပါရတော့ဆိုတော့ဟုတ်ပါ။အပါရပေါ်လို့တော့လို့ဆက်တော့လည်းကောင်းတော့ပါရပေါ်လို့တော့လို့ဘုရားတိသာသမီးကြီးကပုဂ္ဂိုလ်လေးကိုအုံကြီးရတယ်အဘိဓမ္မာမဟုတ်ဘူးအရှင်ကြီးကဘာလို့ဝင်လို့ကြောက်ကြတာလဲအဲဒီကိုကြောက်ကြတာကောင်းအဘိဓမ္မာမဟုတ်ဘူးအရှင်ပဲဘာကြောင့်လဲအရှင်ပဲအဘိဓမ္မာလုံးလို့လားဘာရှိဘာဘယ်လိုမဲ့နေလဲဘာလို့မဲ့လို့ဖြစ်နေလဲလက်ရှိကံကရိုးတယ်ဘာတဲ့တိကျရအရင်ကကံကြီးကဒုံနေတော့ပြောတယ်ကိုယ်လုံးကဘုရားမလာတော့အဲမိစ္ဆာသမာဓိကြီးကမိစ္ဆာသမာဓိကြီးရဲ့ချင်းဒုက္ခသမာဓိကြီးဒုက္ခသမာဓိကြီးရဲ့ချင်းနဲ့အနတ္တသမာဓိကြီးရဲ့အတ္တသမာဓိကြီးရဲ့ချင်းနဲ့အတ္တသမာဓိကြီးဒုက္ခသမာဓိကြီးရဲ့ချင်းနဲ့ဆိုတော့ဘယ်မှာလဲတပည့်ကဆွတ်ချော်တော့တယ်ဆိုတာမဟုတ်ပါဘူးအဲ့ဒါကမိစ္ဆာကဘူးဘယ်မိစ္ဆာကတိအဲမိစ္ဆာကတိကမိပေါ်ပြီးကားလိုက်တော့တရားရမဝင်မှာတော်လည်းကောင်းဘူးမဟုတ်ဘူးကြာပြီကြာလာတရားရကြတယ်ဆရာဆုံးမပြောနဲ့ပြောတယ်ငင်းတော့ရဘူးအဲ့တော့သမာဓိကတိဆရာကမိစ္ဆာကတိစံပြန်တယ်လို့ဆက်အဲ့ဒီသမာဓိကတိကလည်းတရားရမဝင်ကသမာဓိဝင်ကဝမ်းကောင်ငင်းပြီးကြာလိုက်ရှိတယ်မှာပါဘူးသမာဓိကဆင်းရောမိကမနစိကာရမရှိရလို့ဆင်းသမာဓိကမဖြစ်နိုင်ဘူးဖြစ်တယ်ရောမိကမနစိကာရဆိုတာကလည်းရောမိကမနစိကာရဒီကယမနစိကာရတခမနစိကာရအဲဒါရောဆောဆုံးတော့အကျဉ်းထုတ်တာကိုနှလုံးသွင်းမှန်ကမ္မအကျဉ်းကိုနှလုံးသွင်းတူထားရတယ်ဆိုပြီးဒါကမျိုးသားရောအမှန်မှန်ကြမ်းတဲ့အကြောင်းမျိုးလည်းနိုင်ငံကိုရှင်းပြ။ဒါတူပါရဲ့ပေါ်ပြီးသားလာတယ်။ဒါကငေါမိကံကမျိုးသားရောရှိရလို့။အတော်လေးကြီးမှကတတိယဆန့်ကြမယ်။ငေါမိကံမျိုးသားရောမရှိတဲ့ပုဂ္ဂိုလ်ကဆန့်ကြရဲ့ရေတော့ပါရောတဲ့ပြန်မှန်းလို့။ဒါကငတိယသားရဲ့ဆက်လို့ရှင်းပြ။သမာဓိကံလည်းကြောက်ဆန့်ကြ။မိစ္ဆာတိစိတ်ပါရတော့သာမတ်ပါရတော့မှာ။ဒါလို့မကောင်းဘူးမကောင်းတာကမှမနာဆန်းတာကလည်းအတူတူ။ဒီလိုနဲ့သတ္တဝါတွေရေပြတ်နေတာကလည်းဇံကံစိတ်ကြီးရောက်ကြည့်ကြတော့ဒီဘဝကဒီသတ်ရှိခြင်းရေပြတ်တာကလည်းမိစ္ဆာတိစိတ်။မိစ္ဆာကလည်းဆိုတော့ကောင်းတယ်မကောင်းဘူးသိတာကပဲမကောင်းဘူးသူထားတာပါပဲ။အဲ့ဒါကတော့ဘာလဲ။သမာဓိကိုသိစေရပြောတယ်။ဘာလဲ။သမာဓိကဘယ်မျိုးရှိတယ်လဲ။ကိုယ်ကိုရှိတဲ့တပည့်ကမဟုတ်ဘူး။ဘယ်မျိုးရှိတဲ့တပည့်ကမဟုတ်ဘူး။
သိတယ်ကြီးတယ်တပည့်တော်တွေဓမ္မဆိုတော့ဟောလို့ကြည့်တယ်တပည့်တော်တွေတပည့်တော်မျိုးတွေအော်တပည့်မျိုးမျိုးကြားလိုက်အခုခံအပြင်းလုံးလို့ကြားတော့ဘယ်တပည့်ဆံလေးပါးဆက်လာကြရတယ်အပြင်းလုံးလို့ရှိတာကဘာပေါ်လာအဲငောင်းနေတဲ့ဘာရကောအမှုလုံးလို့ဆိုတာဘုရားကလည်းပြောတာလားဘုရားအဲဒါကိုမလို့ကြားပါမလို့ပြောရတော့တပည့်ကောင်ကတပည့်ထားမှာကောင်ပြောတော့ဘယ်လိုကောင်ဆိုင်မှာပြတဲ့နိဗ္ဗာန်ရမယ်ဆိုတဲ့ဘုရားကအဲဒါကတပည့်ဘုရားကဘုရားကတော့ဘုရားကဘုရားကတော့ဘုရားကနိဗ္ဗာန်ရောက်ဖို့လို့ဘုရားကလည်းဘုရားကတော့ဘုရားကတော့ဘုရားအဲ့ဒါမြေလာကပြောတော့လေ။ဒီမြေလာကနာဂရုစံကိုဘုရားကဒေဝိကာလမေရာဟာသုတ္တမြေလာကနာတာပိသ။ဒီမြေလာကနာတာပိသ။ဘယ်ပေါ်ကြတာလဲ။ဒီမြေလာကနာဂရုစံနဲ့ဆိုတော့အာရဟံကလည်းဘယ်မှာရောက်တာလဲ။ဘယ်လိုဆိုတော့ဘုရားကတော့အဲ့လိုလိုကတော့ညာလို့တော့မကမမောရတာကလည်းဒီကွာလားရှိလို့ကျွန်တော်ကျွန်တော်ငါလည်းရှိမှုပြောကြတယ်ရပါရှင်ဘယ်တော့ကောင်းလဲမရှိမရှိလားဒီကွာတော့မလို့ရှင်းရှင်းဘယ်မှာရှိလဲအခုပြောတာကတော့မရှိဘူးလူငါလည်းဟုတ်လူငါလည်းဝေဒနာလည်းပြည့်လက်တာလည်းပြည့်မကြည့်ရဘူးလည်းဆိုတော့ကမပြောပါမကြည့်ရဘူးလည်းဘုရားရောလည်းမဆက်နိုင်ပါဘူးအဲမကြည့်ရဘူးလည်းဘုရားရောလည်းရှိဘုရားဘုရားကဘုရားကဝန်ခံမှုကလည်းတူတယ်မကြည့်ရတဲ့အခါကြည့်တာကမကြည့်ပါဘူးသင်္ခေသင်္ခေတာကတော့တတ်တတ်တယ်အဲဒီဘက်ကဘုရားကြည့်လိုက်ကြံတယ်လေဓမ္မမှုကလည်းတူတယ်မှန်ပါဘူးဝေနာပြုလိုက်ပြန်တော့လာဝေနာပြုတာကပြုချက်ဖြစ်မင်းကအဲဒါဝေနာပြုတာဒါဟုတ်ကံပြုလို့မရဘူးပြုတာပြုတာအမှန်လို့ပြုတာဆက်လာဒီနေ့လောက်တော့ဆိုသုံးပါတော့အဲဒါငောင်းနေတာငောင်းလိုက်တော့သုံးပါဘူးငောင်းကောင်းလားသုံးပါတော့ဟုတ်ကသုံးပါတော့ဟုတ်ဒါကိုသုံးပါတော့လည်းလုံးတယ်ဘယ်တော့ကြာဒါကတော့ကိုယ်ကိုယ်ဘုရားမြတ်ကနာတော့သာသာရောရဲဆိုတော့ဝေငာမေသာတဲ့မျိုးလုံးမှာသာလာတယ်သက္ကဝေငာပေါ်လာတယ်ဆိုတော့ဒီမြတ်ကနာဝေငာယူမှာပေါ်နေမှာမဟုတ်ဘဲမြင်ခွင့်ရတာရောတော်တော့ဆိုကြတာအာမြင်ခွင့်ကလေးလဲစိတ်တယ်မြင်ခွင့်ကလေးလဲစိတ်တာတယ်မြင်ခွင့်ကလေးလဲမြင်ခွင့်ကလေးလဲစိတ်တယ်လို့မလို့လားပြီးတော့ဒါကအာမြင်တာစိတ်တယ်လို့ဘာကြမ်းလဲဘာရမလဲဝေငါဘုံရဲ့ပြုတ်ကြတယ်တိရစ္ဆာန်လုံးကဂုံးနေမြင့်ဘာရမကဝေရဘုံတဲ့ဒီထဲမှာငါ့အာရုံတွေကရောသောတံဆက်ရောရူရောသုတ်တိဝိညာဏံဆိုရသူဟာအကျဉ်းသတိပ္ပာရအစီကလပ်ခေါ်တော့ဖြစ်ရတာမှန်ပါအဲ့ဒါဒီဒီကလပ်ကလုံးမပါခံလို့သတိဝိညာဉ်ကြီးမြင်နေရတာငရုံကမတော့ဘူးဆိုတော့သတိပ္ပာရမပါလို့ရှင်းနေတဲ့စိတ်ကရှိတာပဲဘေးရောဘုံမျိုးလုံးကတောင်းနေတယ်ဆိုတော့ဘုရားတောက်ခဲ့ကြတာပြည့်ပြီ။ဘုရားဆောင်းကြတဲ့ကောင်ကမပြည့်ဘူးလို့မြင်တယ်ဆိုတော့ရုံးကြ။အဲ့ဒါအဲ့ဒါဘေရဏတွေကမြင်လို့ဘေရဏဟုတ်တယ်။အော်ဒါသတိဉာဏ်ပြတ်တယ်ဆိုလို့ရှိရင်လွတ်လပ်ပြတ်တာပဲလို့ကျွန်တော်ဉာဏ်လုံး။ဒါကအဋ္ဌက၅ပါးကတာဏိကကနာဆိုတော့ကိုယ်ရလက်တာပါတယ်မသိဘူး။ဘေရဏငါးပါးတွေကတော့ဘယ်လိုနေရလဲအရှင်ပါရလားဆိုတာယူနေရတာပြောတော့ရှိနေကြလုံးလိုက်တာနဲ့ရှင်းတာကျွန်တော်အင်းငင်းလိုက်တာနဲ့အင်းငင်းတော့ကြံလာဘူးဆိုအင်းငင်းတော့ကြံလာဆိုရင်ဝေငါကလုံးလိုက်ရှိတာရှင်းကြအဲ့ဒါကတော့ရှင်းတာဝေငါကလုံးရှိလိုက်တယ်ဆိုတော့ကျွန်တော်ကတော့ပြောတော့ပြောနေပြတ်တယ်ဆိုတာကတော့မင်းရဲ့လိုတော့အဲ့ဒါဝေငါကလုံးလိုက်ရှိဝေငါကလုံးလိုက်ရှိဝေငါမိကကလည်းဒီကံတော့ပြောနေပြတ်အာရမဏေကာရမရောဝေနာနသုလောကဝေနာလူဝေနာမိကတိဝေနာလူဝေနာရောဝေနာမိကတိဝေနာလူရှိလို့ရှိတယ်ဝေနာရောရှိလို့ရှိတယ်ရှိရမယ်လို့ပြောရမယ်ဟုတ်လားဝေနာရှိတာလားဟုတ်လားဝေနာလည်းအပြည့်ရှိတာလား
Thank you.
想家里有病的对吧？不要病，不要病。来来来，来来来。
Yeah.
I'm not going to do that.
ရဲမိကလားအဲ့ဒါတရားရမလို့ဟဲ့သံဃာရမလို့ကလားတဏှာဆဲအောင်လို့သံဃာတို့ပါဘောသံဃာရမိစ္ဆာဇရာသံဃာကအမိစ္ဆာဇရာသံဃာလိုက်ကြဒုက္ခဇရာမေမတ္တဇရာမေမင်းငါလိုက်မေသံဃာတို့ကဝါလုံးလိုက်အမဇောလိုက်နေတယ်ဇရာမေဟုတ်ကဲ့ဘောရကဒီမှာလောက်လို့ဆိုတယ်ဒီလိုဒီရှိတဲ့ဒီမှာလောက်ရင်ဆိုရတယ်ဒီမှာတော့ဝါလိုက်တယ်ဒါကြောင့်ကျွန်တော်ဘုရားရောက်တယ်ဘောရအရောက်တယ်ဗျာဘောရတော့ကြောင်းတယ်ခရကောင်းကုန်ပြီအဲဒီဘောရကလည်းဒီကားလို့ဆိုလို့ရှိရင်တန်ခါလိုက်တယ်အပြည့်အစုံဘုရားကဘောရကဘောရကငါလိုက်ကြတော့မပြီးဆုံးတယ်ဒီလိုကျွန်တော်မှာကျွန်တော်ကတော့ဒီလိုတောင်ပြောနေတာဟုတ်လားဘုရားကမှာရဲ့တူတွေဆိုတော့ဘယ်မှာလဲစက်ပြီးတော့မသိဘူးလားဟုတ်ကဲ့ဘုရားရဲ့တူတွေကိုယ်တော်ကြီးပါလို့ရတယ်ဘုရားကလည်းမဆိုးပါဘူးဘုရားကကြီးပြီလားမဆိုးတော့ပါဘူးဘုရားကမှာကမားတာမျိုးရည်ရည်မျိုးတာတော့မကြောက်ဘူးဘုရားကသူ့တွေကသူ့တွေကိုစိတ်တော့ပါဘုရားမပေါ်လာကြဘူး။ဘယ်ပါ့ဘယ်ဒီကားလဲဆိုတော့တပန်းမေရအောင်ဒီလိုဆိုတော့ကိုရမက်ကိုဟောတယ်။ကိုရမက်ကိုဒေဝရီကကိုရမက်ဟောတဲ့ဘုရားကိုဒေဝရီကကိုရမက်ဘုရားလည်းဟောတယ်အမေခံပုဂ္ဂိုလ်ကဒေဝရီကအရွက်တော့ကြီးလာခဲ့တဲ့သံဃာကအိမ်မဆုံးညာမဆုံးအပေါ်ဒီအမျိုးမျိုးလေးရတယ်ဒီအရွက်တိုက်ကြည့်သေးရင်ဒီမှာမကညာလိုက်ကြဆိုတော့တဏှာကြီးအရွက်တိုက်လိုက်ရှိတာနဲ့အဲဒီမှာကျွန်တော်ပြောရင်းပြရတယ်ဆိုတော့ယုံကြည်တယ်။အဲဒီကိစ္စကများရောရောနဲ့ဖြစ်ကြည့်ရတယ်။ဟုတ်ကဲ့ပါ။ဒီလိုမျိုးနဲ့တော့ကျွန်တော်လည်းလွတ်အောင်ပြရတော့ကြာ။လုံးမလုံးမလုံးမယုံကြလား။အေးပါကြ။အဲဒီမျိုးကိုကျွန်တော်ပြောရတာခားလိုက်ကြ။ဒီလိုငါလိုက်ပြောနေတာကဒီမှာငါမလိုက်ပြောနေတာကဓမ္မဓမ္မလိုက်တယ်ဓမ္မရောပြည့်စုံဥပါဒဏ်ဥပါဒဏ်ပြည့်စုံတယ်ဘောလို့ဆိုဇာတိဆိုဇာမေနဒုက္ခပြည့်စုံရကြတယ်ဒုက္ခပြည့်စုံရရောက်လာတယ်ဥပါဒဏ်ဓမ္မလိုက်တယ်ဓမ္မမပြတ်မှာဒုက္ခပြည့်စုံရရောက်လာတယ်အဲဒီဒုက္ခပြည့်စုံရလိုက်တယ်လို့မြင်ရဖြစ်တယ်ကျေရမူရောင်းဆိုတာကျေရမူရောင်းဆိုတာနားဘူးဘောလည်းပြည့်စုံရတယ်တရားလည်းပြည့်စုံရတယ်ဓမ္မလည်းပြည့်စုံရတယ်ကျေကြပါဦးဘောပြောဓမ္မတွေလည်းဒီကရအာသာရှိရတဲ့ကိုရမူရောင်းကိုဒုက္ခမူရဒုက္ခတောင်းတော့ရောက်လာပြီဆိုရင်ဘုရားကဘုရားကအဲဒီနောက်နောက်ကျတယ်လို့ပြောဘုရားကရှင်းနောက်ကျတယ်ရွက်တယ်ခဏတော့လည်းရွက်တယ်ဆိုဒုက္ခတောင်းတာကတူပြီဆိုတော့ဘုရားကဒီဘုရားကအရွက်တယ်ပါတယ်လာဟုတ်လားဒီမူလာမကြည့်နေလို့ဆိုဘာမှပန်းနေမရှိဘူးဘူးရရောင်းကြတာဘူးရရောင်းကြတာရိုးရိုးပေါ့ဒီမှာတော့ဒီနေရာကလည်းဘူးပြောက်လို့ရှင်နေတယ်ရိုးရိုးရောင်းဆိုင်ကဒီနေရာကကုသိုလ်လောက်အောင်လို့ရှင်နေတာလေအဲ့ဒီကြောက်လို့ရှင်နေတာကလည်းကုသိုလ်ရောင်းမဖြစ်နိုင်ဘူးမဟုတ်လားအဲ့တော့ကတော့တပည့်တော်ကတော့ပြောတာကင်းကိုယ်အရင်ဆုံးဒီလိုကြီးကြံနေကြတာတောင်းဆိုလို့ပေါ်ကြဘယ်ပြောလို့လဲဒါကငါငါကငြိုးလို့လည်းကိုယ်ကငါအမှုနေကြတယ်အတော်ရင်ဆုံးကြီးကြံနေကြတာတောင်းဆိုလို့ပြောပြီအဲဒါကဘယ်ဆိုကောင်းလဲဒီလိုဆိုလို့ပြောလို့ဒီကြီးကြံလို့ပြောင်းအောင်ဆက်ပါတော့ဒါလည်းရောဂဉာဏ်ပေါ့ရောဂဉာဏ်နဲ့ဉာဏ်ဉာဏ်ချင်းတက္ကရဝေဒနာလေးကိုပေါ်ရင်းပေါ်ရင်းရှိသေးကွာမင်းကဘာလို့ရမလဲ။ဘယ်လိုလဲဆိုတော့ရောဂဉာဏ်နဲ့ဆိုဝေငါသိတာပေါ်တယ်ဟုတ်လား။ဒီကောင်ကမင်းတို့ကပညာလိုက်လို့ဒီ။ငါတော့ချင်းကပြောနေဝေငါပြောတဲ့ဆိုငါလိုက်ကြည့်ကြတာလေ။ဝေငါ။အဲဘုရားကြီးသမဏတော်ပြောတာ။ဘယ်မှာကမှမသိတော့လို့ဒီသမဏတော်လာလို့ရှိရင်အိုးငါကိုမျိုးပေါ်ကြီးကဘုလိုကြီးဖြစ်ဖြစ်ကြီးရယ်။ဘလောက်ဆိုးငါကစိတ်မရရနဲ့ပေါ်ကြတော့အမတ်တောင်းလာကြတာတို့ဆိုးနေလို့ပေါ်တော့ဟုတ်ပါတော့ပေါ်ကြလားအဲဒါကြောင့်ဒီလိုဆိုဆက်ဆက်ပြီးသုံးပြီးအကောင်းဆုံးပြီးချင်းလို့ရှိရင်ဖြင့်ငါတို့စိတ်ပြန်ရတော့မှာပေါ့အဲဒါကြောင့်ဒီလိုဆိုဆန်းဆဲကြမ်းကကောင်းချက်ရှိတာနားကြပါတော့ဗျာဒီခါတော့အဲ့တော့မကောင်းဆုံးပြန်ခဏဆိုတော့ရှိပြီလားရှိပြီလားရှိပါတော့
ဒီလိုလာတာလည်းမကွာ။ဒါကြောင့်ရားကြီးလည်းကျင့်မှန်ပါရှင်ပြည့်ပြည့်မြင့်ပါပါဘူး။မြင့်မှန်ပါလေ။ရှိရာရှိတဲ့ကြိုးတဲ့ခါရယ်လို့ဒီလိုလည်းမြင့်အောင်လည်းရှိပြီးပါဘူး။ဒီလိုနဲ့ပြတ်ပြီးပါ
ကျွန်တော်ကတော့ကျွန်တော်ရဲ့ဖြစ်တဲ့ဆုံးညာမျိုးလာတာကျွန်တော်ကမှာသားရဲ့ကောင်ရဲ့ဒီရေကောင်ရဲ့သားအဘိုးရဲ့ကောင်ရဲ့ဟုတ်လားသာသာနဲ့ခါလို့ရှိရင်သားကိုစမ်းမယ်ဒီကူးကအထားလိုက်တဲ့ဒီလိုနဲ့ခါလိုက်တော့
ကိုယ်ညီနဲ့ကအားကိုလိုက်တာပဲဟုတ်တယ်ဟုတ်တယ်မိစ္ဆာချက်ဒုက္ခချက်နတ်တချက်ကိုဒီကြီးကမင်းချင်မလိုက်ခဲ့တော့ကျွန်တော်ကအကြံပြုရမယ်ပဲအားရင်တကယ်လုံးအားကိုလိုက်ပြီးဒီစီစဉ်းရဲကမဆင်းတော့ဘူးမိစ္ဆာလို့ရှင်ပြေတော့အစအစလေးစားလို့ရှင်အပါဆောင်လေးရှင်ဘယ်မှာလဲဆောင်းကုန်လုံးပြင်းလို့ကြီးရဲ့ဘယ်တော့မှမရှိဘူး အားကိုလိုက်ကြတယ်ဘုံရောရတယ်မှာဒီကြီးမပြမှုလို့ရှိတယ်ဟုတ်ပါဘူးဘယ်လိုလဲအဲ့ဒါတော့ငါတို့သင်္ကေတရတော့ပိတ်တယ်ကြီးတာပြတ်တာဟာသင်္ကေတကပင်လို့ပါပြီးတော့ပိတ်တယ်ကြီးပဲကြောက်အဲ့ဒါလည်းဒီကမတွေးမှုဘူးကွာအဲ့ဒါအားလုံးကလည်းလိုက်သွားတဲ့ခါကျတော့ရှင်သင်္ကေတရကွာသူကစမ်းရကြတယ်စမ်းရင်းနေတယ်မပြမှုအားကိုလိုက်ပြီးတက်သက်စာဦးတော်သူဟုတ်ပါဘူးဘယ်လိုလဲကြောက်ရှင်ကြီးကရ
ဒီကောင်းများလို့ဖြစ်အဲ့ဒါကောင်းကြောင်းများမကောင်းဘူးညောင်ကြောင်းများလည်းကောင်းမှုမျိုးညောင်ကြောင်းများလည်းကောင်းမှုမျိုးရှင်ကြောင်းများနောက်ကြောင်းများကောင်းမှုမျိုးပဲနဲ့စီရောင်းများလို့ညောင်ရစားဖြစ်ဆင်းရဲများလို့ညောင်ရစားဖြစ်ဒါလည်းဒီကားဖြစ်တာဒီမှာကောင်းတဲ့ဆံသာကိုကြီးကငါးရောင်ကောင်းကုန်ကြီးကစီရောင်းရလိုက်ပြီးကြလားဆံသာတို့ကြီးကစီရောင်းလိုက်လာကြတာအတော့ကြာခဲ့ဒါကတော့တော့ကြာခဲ့ဆံသာကြောက
ဒီလိုလေကြတာအခုကျရင်ငါတို့ကျွန်တော်တွေကကြည့်လိုက်လာကြတာအခုကျရင်ဝိညာဉ်ဝိညာဉ်ကိုပြောကြတာလေဒါပဲလေကျွန်တော်တွေကကြရရေးကြတယ်ပြောကြတာလေဆန်းကြီးကလည်းမင်းကြောက်လာတယ်ဟုတ်ပါဘူးဘယ်မှာထူးရလဲဆိုတော့ဘာမျိုးလဲဒါပြန်ကျွန်တော်ကရပါတော့ဒီကိစ္စကဘုရားကမဟုတ်ဘူးကျွန်တော်ကမပြန်လို့ရှိတော့ ကံကံကလည်းကံကိုကျွန်တော်တို့မပြန်လို့ရှိတော့ခင်ဗျားတို့ဆွေရင်းကနေနေရင်းကပြန်ခင်ဗျားတို့ဝေးရှိတယ်ဒီလိုဘယ်ကနေလဲခင်ဗျားတို့အတန်ငယ်ကြီးကမြေပါတယ်နော်ဟုတ်ကဲ့အမေရောကတော့ဒုက္ခရောက်ခဲ့တယ်ဆိုကျွန်တော်တို့ဘယ်နည်းနဲ့တက်တာလဲအမေငါတို့ကအစဉ်ငါတို့လမ်းလာခင်ငါ့ဘာကိုတောင်းလို့ရှိရလို့လည်းကြောင်းတယ်ဟုတ်လားဒီစင်ကကြံပြီးအင်းဆွေဖုန်းကြီးရဲ့ ဘုရားကတောင်းပြီးဘုရားကံတော်ကြီးဒီကနေ့ကြီးရဲ့ဒီရုပ်ပုဂ္ဂိုလ်ပါဘုရားကြံပေးကြတာဒီကံတော်နားရရလို့ရှင်ရှင်ဆန္ဒပြုရတာပါပဲဆိုပြီးကြတာကျွန်တော်တို့မျက်မြင်လို့ရှင်ပေါ်လို့ရတယ်မျက်မြင်မပေါ်လို့ရှင်ခင်ဗျားတို့ကြည်ရကိုယ်မှားကြမရှိဘူးဘာလို့ငုံငုံလဲလို့ဘုရားကအဲ့တော့ဒီအချိန်ရောက်ကြလာတဲ့နေ့ကကျွန်တော်ကရောက်ကြလာတဲ့နေ့ကဒါရှင်ရဲ့နေ့ရှင် ဘာကိုရတာဘယ်လိုရတာဘယ်လိုလဲကြောင်တော်ရောက်သွားတယ်။ဘယ်လိုကြောင်တော့ကောင်းတယ်မြန်မာလို့လေ။ဘယ်လိုလဲ။ကြောင်းကြီးလို့ဆိုနေတယ်။ရောက်တာ။ရောက်တာကဥစ္စာနဲ့ယူလို့တော့မလား။မြန်မာလို့မြင်ကြမှာ။မြန်မာ။မြန်မာနဲ့ယူတဲ့ကောင်ကောင်ကြီးကလုံလုံလန်းနေကြမှာ။ဟုတ်ပါလား။ဖြစ်ဖြစ်ကြွလို့ကမြန်ပြီးကြလာ။ယူလာပြီးလို့ရှင်ရှင် ဆန္ဒရုပ်ဓာတ်ကြီးတော့တောင်းကောင်းတယ်မဟုတ်ဘူးမြေလုံးနဲ့မြင်လို့အဲဒီမှာရှင်တော်ပြီးတော့အားကိုးရပြီးမြန်ရသေးတယ်ဆိုတော့ဒီတော့ခေါ်ရကြလဲမယ်ဆိုလို့ရှင်ရင်ရယ်လုံးလည်းလုံးမြေမှာဘယ်မှာပြေကြလဲကြောက်ရရက်ရရှိသေးတယ်အဲ့ဒါခင်ဗျားတို့အားကိုးမရှိတဲ့ပုဂ္ဂိုလ်ကအားကိုးပြောနေတာဟုတ်လားအားကိုးထူးရမှာဆရာပြရရှင်ဒီလိုကြီးရတဲ့ဆရာတို့ဘုရားဘယ်လိုအားကိုးမရှိဘူး ငါ့ကအားကိုးမရှိတဲ့ပုဂ္ဂိုလ်အားကိုးခြင်းမရဘူးဆိုတော့ယူနေတဲ့ပုဂ္ဂိုလ်ကဒီကနေဒီသတိဉာဏ်တွေတာကိုသိသေးတာကိုမြတ်ပြရေဆိုရင်မဲ့လို့မရှိဘူး။မဲ့လို့မရတော့တာအတော်လေးဆုံးလို့ပဲ။တကယ်ကြည့်လို့ရုပ်ဆုံးလို့ပဲ။ငါတို့ကတော့ကြည့်လို့အဲဒါမှမင်းတို့ပဲကြားလာတာ။မင်းမပေါ်ရမယ်ကွာ။ ဘာလို့ကျန်နေတာလဲ။ဒါကြောင့်ပါတယ်ကွာ။ဘာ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 ကြောင့်ပါတယ်
မှာတော့ဒီမျိုးမြေပြင်ကြီးကဓမ္မကသုံးညာအောင်းညာလေးညာရှိတယ်လေဟုတ်လား
တော့ဒါလည်းတော့မင်းတို့ကခိုးရတတ်ကြရမရှိဘူးဆိုတော့ယုံကြည်ဘာလို့လဲဆိုတော့တတိယဆံဘူးဆိုတော့လည်းတတိယဆိုတာမဟုတ်ဘူးတတိယကလည်းဆိုတော့ကြောင့်ငြိမ်းကြတယ်ဘယ်လိုလဲဘောရဏဘောရဏတတိယဝရိယဆိုင်ရှင်ဉာဏ်နဲ့ရှိမြင်ရတာအားကြောင့်တလောက်ကြောင့်ဆရာကြီးကကျင်းလာတာလည်းမျိုးဆိုတော့ဘုရားကအာသာကြီးမျိုးကိုဝီမျိုးရလဲဆိုအာသာကြီးမျိုးကိုဟုတ်လားတတိယမှာဝီမျိုးရလဲဆိုဒိဋ္ဌိကျင်းလာတာအာသာကြီးဆိုတော့ဝရိယကိုအာမျိုးကိုဆိုတော့ပညာကိုဆိုတတိယမှာကတတိယဒါကြောင့်ဂရုစာဝရိယဆိုကျင်းဉာဏ်နဲ့ရှိမှသာပဲကျွန်တော်တို့ကဝေငဏကလာတဲ့ကံအားတွေမတွေ့လို့ဘူးလားပြောရတဲ့ပြောတဲ့ခါကျတော့ကံအားကိုအောင်တတ်နိုင်တာဂရုဆုံးဆိုရှိညာအဲဒီရှိတဲ့ညာမဟုတ်ဘူးအဲဒီမဟုတ်ရင်ကိုယ်တိုင်ညမှာသာတယ်ကျွန်တော်တို့ကံကားမတက်ဘူးကွာဟုတ်လားအဲဒါကြောင့်ဒီကံကားမတက်မှုလို့ရှင်းရှင်းအင်းမမျိုးရဘူးကမမျိုးရဘူးအပေလေးသားကြီးကငါလေးငန်းလို့အကျံရှိရတယ်ဘုဟာသူကလည်းကိုယ်မှခိုးခေါ်ရအားကြရတယ်ကွာဘောကံကိုငြိမ်းပြီးလို့ပေါ်မှာပြည့်ရသေးတယ်အပေါ်မှာပြည့်ရသေးတယ်နောက်ရမှာပြည့်ရသေးတယ်လူရမှာပြည့်ရသေးတယ်ဘယ်လိုမှမအောင်လို့ရတယ်ဆိုတော့ဘင်္ဂောရဲမှာရှားကြကံပြည့်ရတယ်ဘုရားကခိုးခေါ်ရအားကြရတယ်ဆိုတော့သူတို့ကအေးလို့ဆန်းလို့မြေကြပြီတဲ့ဟုတ်လားအဲ့လိုလူတွေမြေကြတယ်နေရာတကောင်းကြတာမပြန်လာတာလဲခင်ဗျားတို့ပြုလို့ကောင်းတာဟုတ်လားကောင်းလို့မပြန်လာကြတဲ့နေရာကိုခင်ဗျားတို့ကရန်ကန်ဒီကလည်းဒုရမသွားရင်လို့ဆိုလို့ရှိရင်အများတို့ကြည့်ရမှာလဲတဲ့ဒီဖြစ်တယ်။ဒုရလေ။ဘယ်လိုကောင်များတော့ဒုရလေမလို့ကြတာနဲ့ယနေ့ကကြည့်ကြလားသတိစာဝရိယဆိုဒီဉာဏ်ရဲ့ရှိပြီးဝေငါပေါ်ရင်းရတယ်ကလေးကဒုက္ခရှိရင်မပြည့်စုံမှုရှိတယ်လို့ပြောရ။ဒုရကဒုရကမြင်တာဖြစ်တာ။ဒါနဲ့မိမိရဲ့မိမိရဲ့ငြိမ်းချမ်းရဲ့မပြည့်ရအောင်ဒီလိုရှိတတ်ပါရဲ့ဘုရားပြောတယ်ဘယ်နဲ့ဆက်လာမင်းတို့ကမင်းကမြင်တာဟုတ်ကြမှာပါပဲကျွန်တော်ရေရာကိစ္စပြီးတယ်ဆိုတော့တော့ကြာမင်းတို့ကဘာမှကငါမင်းရတာဝင်ကြတယ်မင်းတို့ရောမှပြီးတယ်ဆိုတော့ဒီရက်ကဒါကဆုံးဆုံးနဲ့ဆီဆီလိုက်တာဟုတ်အဲ့ဒါတွေကကျင်းပြောပြနေတော့ကြာဘုန်းကြီးကတော့ငါတို့ငါဒီမြို့ခေါ်လိုက်တဲ့ဌာတာကိုဖြင့်အလုတ်ရှင်ကပါတဲ့ဒါသာခိုးရရရတဲ့ဒါသာဘုရားလည်းကမ်းလာရောက်နေတဲ့အတွက်ဒီကြတာဖြစ်နေဒီကြတာအလုတ်ကိုဖြင့်ငါတို့ကိုယ်ကငယ်ကမြမှာသာလို့ကျွန်တော်ငယ်ရောက်တော့မှာပဲဆိုပြီးဒီကလာဆရာတို့ရှင်းပါလိမ့်မယ်ဘုရားဘုရားဘောရနေပြီးတော့